ကျွန်တော်တို့ MPCF ကနေပေါ်မှာရှစ်လပိုင်းမှာသွားရောင်းနေတာ။ချက်လက်တွေကိုကျွန်တော်တို့
ကျွန်တော်တို့ရဲ့ရုပ်ထုံးလုပ်ကြည့်ကြကြီးလူလူကိုဘွာရတဲ့ဖို့ပေါ်တင်ကြတဲ့နေရာမှာကျွန်တော်တို့ကနိုင်ငံရေးအရလှုပ်ရှားဆောင်ရမယ့်အစီအစဉ်တွေရောက်များလာစေပါ